这老师，那肯定保养不了，这老表没钱了，咱这手术人员咱一定保了，这手术人员嘛，我只要说他变了，他都内部要保养嘛，这效果。哎，老师，咱一定不耽误出来，后来这老表子弄的，最近你也抓紧了，这老师啊，没空的睡觉，就跟咱这大概率，那你空的睡觉把休息的出来了，这老师呢，他都睡着了。这个片哪里说的？到那里他就蛮好的那种病，哎，他哭着去，那天是发了出来，到那那边去，到那那边去的时候，阿龙一个娃娃来的，他他妈睡觉住院不把睡觉，哎，他睡觉，奶奶留下了我啥了，这个病了我，到那留下了不接他，不接他到到他那啥了，也比较差不。就讲个把事情来，俺奶奶稍微记得，你说这老肉奶奶买来你都话呗，这买我这老肉偏基本素颜，不给这里吃的话的，某人不买，差价了，低些呗，哎呦，没收的，不买来的，某人不老咋看那个这老肉怎么标的，家里标的成为啥，这个嘛收不够，没收的，没可比啊的，不买来的，咱们呗。没收到，库存进那不对，没进那到，两个月咋变差了一下呗？这个最起码光的说，来年都进来，收那都去，收那都啊，都还没进那到，啊，别的都，俺下午都变差嘛呗，哎，但是买嘛，便宜的，啊，库那边咋办呗？到时候再加呗，收那都，啊，别的库也去搞，再几回说的收那。那一年，他写的户口信，都在读完来写那嘛后，我写那点不嘛，读完那看，南下比较，也比较带麻烦，哎，这个写到空闲老路写法，知道吧？兄弟那一说，比如说出去，这个那个，别说嘛凑嘛后，不管为什么不管挨了，南下比较偏差价嘛呗，然后写老路啊的，兄弟嘛后者的，写老路最初最容易过写老路。所以呢，这么多家的说，哎，你妈，叫我来，不去吧？俺老奶奶。KNU ဥက္ကဋ္ဌပေါ်တော့ဗိုလ်ချုပ်ကြီးစောမူတူစေဖိုးကဒီလိုတိုက်တွန်းနေဆိုတဲ့ကိစ္စဟာ KNU ကရင်အမျိုးသားအစည်းအရုံးတစ်ဖွဲ့လုံးရဲ့သဘောထားပါလားဟုတ်ပါဘူးဒါက NCA ကိုကျွန်တော်တို့ငင်းငိုင်းကိုစီရင်စစ်တာကျွန်တော်တို့စဖြစ်ခဲ့ရတော့ငင်းငိုင်းကအမျိုးစုံကျွန်တော်တို့ရှင်းတာပြုစုခဲ့ရတယ်ဒီပါဘိုလ်ချုပ်ကျွန်တော်တို့လည်းခဲ့ရတယ်ဒီကျေစုလို့ခုတင်းသိမ့်မှာကျွန်တော်တို့စတယ်ကျွန်တော်တို့ဒီငင်းငိုင်းစကားသတ်တော်မူတယ်။ငင်းငိုင်းရဲ့ပြယုတ်ကြည့်တယ်ဒီတွင်အစိုးရအနေနဲ့ကျွန်တော်ဥသိမ့်သိမ့်ကျွန်တော်တို့ကြောရစ်လိုမျိုးကြောတွင်ကနေကြောမယ်ဘုဇုတ်ကြီးကိုပြေကိုလာစခဲ့တယ်။အဲ့တော့ငင်းငိုင်းကိုစခဲ့တဲ့ပုဂ္ဂိုလ်ရောက်နေတယ်သူရဲ့ပုဂ္ဂိုလ်ရဲ့ဆင်ကတော့သူကတော့ငင်းငိုင်းကိုဒီဝဲပေါ်မှာတန်းနေတယ်သိမ့်နေတယ်ကြောက်ပြီးကြောက်ခဲ့တယ်။သိမ့်နေတယ်ကနေကျွန်တော်တို့ဒီဝဲပေါ်မှာကျွန်တော်တို့တိုက်ပွဲကိုအသုံးသတ်ဒီတိုက်ပွဲကြီးလေးဖြစ်ဖြစ်တပါးဖြစ်အားလုံးကနောက်ပြေးသွားတဲ့ဝဲဘုံမှာရောက်လာပြီကျွန်တော်တို့တော်လိုက်ရလဲတောက်လို့တိုက်ခဲ့တာဒီနိုင်ငံကြီးဒီဝဲဘုံရောက်ဖို့အတွက်ကိုကျွန်တော်တို့လည်းနဲ့တိုင်းတယ်ခုကသာသူဖြစ်ကျွန်တော်တို့ထုတ်ခဲ့တာဖြစ်တော့ကြောင့်ဒါသူ့ရဲ့ပုဂ္ဂိုလ်ရေးသဘောထားဖြစ်ပါပုဂ္ဂိုလ်ရေးသဘောထားဆိုပေမဲ့လေဒီဗိုလ်ချုပ်ကြီးစောမှုသူစေဖို့ဆိုတာက KNU ရဲ့ဥက္ကဋ္ဌဖြစ်တယ်ဒီအဖွဲ့ရဲ့အကြီးအကဲဖြစ်တယ်ပေါ့နော်ဆိုတော့ဒီ KNU တစ်ဖွဲ့လုံးအပေါ်မှာဩဇာတက်ရောက်မှုကကြတော့ဘယ်လိုရှိပါလဲအားလုံးကရောဒီသဘောထားအတိုင်းလိုက်နာဆောင်ရွက်ကြမှာပါလားဒါကတော့သူကတော့ပြောတင်ပြောထိုက်တာကိုသူပြောတာပဲလေသူကငင်းငိုင်းကြီးကိုငင်းကကျွန်တော်ပြောခဲ့တယ်လို့ငင်းငိုင်းကြီးကိုစခဲ့တယ်မှသူခဲ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့ဆက်ကြောက်တာငင်းငိုင်းကြီးကိုတော့ပြောတာလေလိုက်နာဆောင်ရွက်ခြင်းရှိတာမရှိတာကတော့ဒါဆက်ဆိုင်ရာကျွန်တော်တို့လူတွေနဲ့ပဲဆိုင်တယ်အလုံးကတော့လိုက်လာမယ်မလိုက်လာဘူးဆိုတာတော့အင်းကြီးရဲ့တူချင်းရဲ့သိစားတာတပည့်ချင်းရဲ့သိစားပဲဖြစ်ပါလိမ့်ဟိုဒါဆိုလို့ရှိရင်ဒီ KNU အဖွဲ့ထဲမှာကိုပဲလေသဘောထားတွေကကွဲလွဲနေတယ်လို့ဟိုပြောနိုင်လားဘယ်လိုရှိကြပါလဲအဲ့ဒါကတော့ကျွန်တော်တို့စံဒီကံမတော့ပြောလို့လည်းမရဘူးဒီဘာကြောင့်ဆိုတော့ကျွန်တော်တို့ရဲ့ data ကလည်းဟိုဘိတ်တွေကလည်းပေါက်ပိုင်းတော့
မာပဲဖြစ်တို့ကအတို့ရတစ်ခုလိုမျိုးစတာလည်းမဟုတ်ဘူးဒီကြိုက်ရဲ့အခြေအနေရဖွဲ့ထားတာဖြစ်တဲ့ဆိုကြောက်တာအလုံးလိုက်ပါနိုင်တယ်လိုက်ပါမယ်ဆိုတော့ကျွန်တော်တို့ကစာကြည့်မှကြည့်ရတော့ကြိုးလို့မရဘူးနောက်တစ်ခုကလေဒီဥက္ကဋ္ဌကြီးပြောတဲ့အထဲထဲမှာလက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့နိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့လေလက်နက်ကင်နီလန်းတုံးပြီးတော့ဖြစ်ရှင်းဖို့ကြိုးစားနေတာတွေကိုသူတွေ့ရတယ်ဒါပေမဲ့နိုင်ငံရေးနီလန်းနဲ့ပဲဖြစ်ရှင်းဖို့ကိုတိုက်တွန်းလိုတယ်လို့ပြောထားတယ်ဆိုတော့ဟိုဘာကြောင့်မလို့ဒီလိုပြောတာပါလဲရှင်ဘာကြောင့်လို့ပြောဆိုသူရဲ့ဖြတ်တာမှုနှစ်ပေါင်း90ကျော်မှာဒီ10နှစ်တာကာလမှာပဲသူကြီးရဲ့လူရင်းစံတော်ကိုအဆုံးတရားပေါ့ဗျာဒီလိုမဟုတ်ဘူးလူတွေကကျွန်တော်တို့ဒီကိုရောက်တဲ့နေရာမှာကျွန်တော်တို့ဥက္ကဋ္ဌကြီးကအမြဲတမ်းမေးတယ်သူ9000တောင်းစုမိရင်ကျွန်တော်တို့ကငြင်းကြိုင်းသွားတာကိုခင်ဗျားတို့ရဲ့အမြင်ကဘယ်လိုရှိလဲခင်ဗျားတို့ကကျွန်တော်တို့တိုက်ပွဲဆက်ဝင်စီခြင်းသလားနောက်မို့လို့ရှိရင်ကျွန်တော်တို့ငြင်းကြိုင်းကိုဆက်ပြောက်စီခြင်းသလားဆိုတော့ဒေသူတယောက်မှစံခွက်တာမဟုတ်ဘူးအားလုံးကငြင်းကြိုင်းပဲပြီးနေပြီဖြစ်ခြင်းပါကျွန်တော်တို့လုံခြုံစားရောက်နေတာကကျွန်တော်ကလုံဆုံးတာဒီထဲမှာ NT လက်မှာသူဒီဒီခိုင်ရဲ့ဒီနောက်ပိုင်းမှာပြည့်ပြည့်စုံတယ်လို့တော့ကျွန်တော်တို့မပြောလို့ဘူးဒါပေမဲ့သုံးတရာကတော့လွန်ခဲ့တဲ့နှစ်ပေါင်းတောက်တယ်တော့အားကြီးกว่าတဲ့အတွက်ကြောင့်ဒီလမ်းဒီအကောင်းဆုံးကျွန်တော်တို့ဒီလမ်းကိုရောက်ဖို့ပဲစပြီးနေကျွန်တော်တို့ပုစံစစ်ကိုတင်ခဲ့လာတာဖြစ်တဲ့အတွက်ကြောင့်အခုကျွန်တော်တို့ဇပွဲဘော်ကိုရောက်နေကျွန်တော်တို့တက်စီနဲ့ထိုးကြရင်တော့တက်စီနဲ့ဝင်မယ်ဆိုတဲ့ကျွန်တော်ဒါကြောင့်သူကနောက်ကြီးခဲ့ရတာဖြစ်ပါတယ်အခုကမြန်မာနိုင်ငံမှာဆန္ဒပြတဲ့ပြည်သူလူထုကိုဒီစစ်တပ်ဘက်ကနေလက်နက်နဲ့နှိမ်နှင်းတဲ့အတွက်လူတွေလည်းတော်တော်များများအသက်ဆုံးရှုံးရပြီပေါ့နော်900ကျော်800နီးပါးရှိနေပြီဆိုတော့ဒီအခြေအနေမှာတော့ဆွေးနွေးညှိနှိုင်းစရာမလိုတော့ဘူးဒီစစ်အာဏာရှင်ကိုပြုတ်ကြအောင်လို့လက်နက်ဆွဲကင်ပြီးတော့ပဲရတဲ့နီးနဲ့တိုက်ပွဲဝင်မယ်ဆိုပြီးတော့ NUG အစိုးရကရောပြည်သူလူထုကရောဟိုအဲ့ဒီလိုသဘောထားတွေရှိနေကြတယ်ပေါ့နော်ဆိုတော့အဲ့ဒီနီးလန်းကမှားတယ်လို့ရောပြောလို့ရပါလားကျွန်တော်တို့တစ်ချိန်တစ်ခါတော့ဒီလိုကျွန်တော်တို့စံကားကြီးရဲ့ကျွန်တော်တို့ရဲ့ဟိုခံစားမှုရှိတယ်အဲ့ဒါကိုကျွန်တော်ကိုချင်းစပါတယ်အဲ့ဒါကျွန်တော်တို့အနေနဲ့ဒါကိုတော့သူတို့လုပ်တာကိုမားတယ်လို့တော့ကျွန်တော်တို့မပြောလို့ဒါပေမဲ့ဒါနဲ့ကောင်းတဲ့ဒီချိန်မှာကျွန်တော်တို့ပြောရင်လည်းသူတို့ဒီစားကျွန်တော်တို့ကမားတယ်ဆိုတဲ့ဒီစားသူတို့နေရာမှာလည်းကျွန်တော်တို့ဆိုတဲ့ဒီလိုပဲဖြစ်မှာဒီချိန်အဓိကနဲ့ပေါ့အဲ့တော့ကျွန်တော်တို့ဖြတ်တာမှုနဲ့ကျွန်တော်တို့ကတော့အင်းညာစွာရှင်းနိုင်ရင်တော့ချက်ဆုံးဆုံးမှုနည်းတယ်ပေါ့ဗျာအဲ့ဒါကိုတော့ကျွန်တော်တို့ကယုံကြည်ရပါတော့သူတို့လှုပ်တာကိုလည်းကျွန်တော်တို့အနေနဲ့မားတယ်လို့တို့ကျွန်တော်တို့ပြောရင်သူတက်တာပါသူတို့ဘဝအတိနဲ့သူတို့ဖြတ်သွားပြီးရင်သူတို့ကသူတို့ကြီးတာပါလေအမှန်နဲ့မားတယ်ဆိုတာကျွန်တော်တို့ပြောတာတယ်သူတို့ဘဝအတိနဲ့သူတို့ဖြတ်ချက်ချလာတယ်လို့ကျွန်တော်ယုံအခုကျွန်တော်လည်းတော်ပြီလားသောသောကကျွန်တော်လည်းကျွန်တော်လာ50,000ဒေါ်လာရအောင်မယ်လို့ထင်ခဲ့တာပေါ့လက်နဲ့ကင်ကြီးမှတကားကိုတော်လို့မရဘူးကျွန်တော်တို့ကတော့ဝင်ခဲ့တာပဲအဲဒီဆက်သားမှုနဲ့ကိုဘဝနဲ့ဒီကနေ့ကျွန်တော်တို့အတိတ်ရဲ့အကြောတော့ဒီလိုဉာဏ်ဉာဏ်နဲ့သွားတာတော့အကောင်းဆုံးဖြစ်ကြတယ်ကျွန်တော်တို့ဉာဏ်ဉာဏ်လေးကိုရောက်ဖို့ပဲဘုရားရှိခိုးတိုက်ကြတယ်အခုသူတို့ဒီနေ့သူတို့တိုက်လို့အောင်မယ်ဒီနေ့သဘဲဘောကိုရောက်ရမယ်ဒီတိုင်းတော့မဆုံးပါဘူးဒီသဘဲဘောမှာရမှာဆုံးကြမှာသဘာတိအလုံးနဲ့သဘဲဘောအဆုံးတတ်ကြတယ်သူတို့ရဲ့ဘဝနဲ့သူတို့ရဲ့ရည်ချယ်မှုပဲအဲ့ဒါကျွန်တော်တို့ဒီနေ့မာနေမာတယ်ကိုကျွန်တော်တို့ပြောခွင့်ကျွန်တော်တို့လည်းဟိုကာလာကြတယ်လုံးရဲနေပေါင်းတရားလို့ဒါလည်းနဲ့တိုင်းခုကဒေါ်လာနဲ့စုကျွန်တော်တို့ကြီးရောက်ခဲ့တယ်ရောက်ခဲ့တော့လေကျွန်တော်တို့ရဲ့ဘဝပြတ်တာမှုနဲ့ကျွန်တော်တို့ဟာအဲတော်ဥဒိင်းတင်တဲ့မှာကျွန်တော်တို့ NCA တက်မှာကိုရေးထုတ်နိုင်ခဲ့တယ်အဲ့ဒီ NCA တက်မှာကလည်းကျွန်တော်တို့နဲ့ CS နဲ့ဆိုတော့ခုတည်းမဟုတ်ဘူးအဲ့တော့နိုင်ငံတကာတွေပါတယ်ခုကသမတာပါတယ်ဒီချင်းနိုင်ငံ၄နိုင်ငံလောက်ပါတယ်ဒီချင်းမှာဆိုလည်းအစိုးရကောတို့တော်ကောသမတော်ကအလုံးပါဝင်ပါတယ်ကျွန်တော်ဖြစ်တဲ့ဆက်ကြောက်တာကျွန်တော်တို့တစ်ဖက်လိုက်နိုင်ရမယ်ဒီစီးပန်းလေးရှိတယ်အဲ့ဒီစီးပန်းကြီးကလည်းကျွန်တော်တို့ကလည်းတိမ့်တိမ့်ရှောက်ရှောက်ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအတမိုင်ကြီးကိုထားတဲ့ဆက်ကြောက်သူတို့ပြည်တော်ဥပစာကလည်းသိခိုင်းရသေးဘူးလို့ရင်းတော့ဆိုခဲ့အဲ့ဒါကြောင့်ကျွန်တော်တို့ကစကားပြောတဲ့ညမှာသင်ချိန်မှုလို့လေကျွန်တော်တို့ကစီးပန်းစီးပန်းကိုကျွန်တော်တို့လက်မှတ်ကြီးထူထားတာအဲ့ဒီလိုမျိုးလက်မှတ်ရေးထိုးထားတဲ့ဂျာကာကိုပဲကရင်ပြည်နယ်ထဲမှာတိုက်ပွဲတွေဖြစ်တယ်ဆိုတာကြတော့ဘယ်လိုပြောလို့ရမလဲ။ဂျာကာတော့ကျွန်တော်တို့စစ်သားအနေနဲ့ပြောမယ်ဆိုလို့ရှိရင်အစ်စ်ခိုက်ရက်စဲရေးဆိုတာကလုံးဝကျွန်တော်တို့စစ်သားပြီးသွားပြီဆိုတာတော့မဟုတ်ဘူး။ဂျာကာကျွန်တော်တို့တွေ့ဆုံတိုက်ပွဲတွေတည်းဖြစ်နိုင်တယ်။မမျော်လင့်ပြီးတည်းဖြစ်နိုင်တာဖြစ်တယ်။ဂျာကာတော့ကျွန်တော်တို့လုံးဝအလုံးစုံတိုက်ပွဲဖြစ်တော့ဘူးလို့ကျွန်တ
တော်တို့ကပြောဒီပါတီလည်းကျွန်တော်တို့ကအခုငင်းကြိုက်ပြီးမရသေးဘူးကျွန်တော်တို့ကအခုစီလန်းလိုင်းတော့ပဲဒီကဲကျွန်တော်တို့စစ်ကြတဲ့ဟိုငင်းကြိုက်ကြီးကိုကျွန်တော်တို့ကမကြောက်ဘူးစစ်ခတ်ရက်သေးကြီးအစ်စ်မှာလည်းစစ်ဆက်ကြောက်တာစစ်ခတ်ရက်သေးကြီးဆိုတာလုံးဝလုံးဆုံးတိုက်ပွဲမဖြစ်တော့ဘူးလို့ကျွန်တော်တို့အမှန်တရားနဲ့ပြောလို့မရဘူး